မျိုးသမီးကသူမရဲ့စီးကိုခင်မွန်းရဲ့ခီးဆောင်အိတ်ထဲကိုခုတ်ဝင်သွားခဲ့တယ်။သူမကသူ့ရဲ့နိုင်ငံခြားစီးပွားရေးခီးစဉ်ကိုတခြားလုံးလိုက်သွားခဲ့ပေမဲ့နောက်ဆုံးမှာတော့သူကသူမကွယ်ရမှာနောက်ထပ်မိသားစုတစ်ခုရှိနေတာကိုသိလိုက်ရတယ်။နှလုံးကွဲကြေသွားပြီးသူမကသူ့ကိုချက်ချင်းပဲကွာရှင်းခွင့်တောင်းခဲ့တယ်။ဒါမဲ့ကွာရှင်းပြီးနောက်မှာသူမကိုဝင်ရှိနေမှန်းသိလိုက်ရတယ်။ဒါနဲ့သူမကလေးမွေးပြီးတယောက်တည်းပြုစုပြောထောင်ခဲ့တယ်။မျက်စိတမိတ်တွင်းမှာပဲ3နှစ်ကြာသွားခဲ့တယ်။အခုတော့သူမငမုတ်ဖုတ်ဆိုင်လေးဖွင့်ပြီးသူမနဲ့သူမရဲ့သားလေးကိုရှာဖွေကျွေးမွေးနေတယ်။ခင်မွန်းဟောင်းနဲ့ဘယ်တော့မှပြန်ဆုံတော့မှာမဟုတ်ဘူးလို့သူမထင်ခဲ့တယ်။ဒါပေမဲ့တနေ့မှာတော့သူ့ရဲ့ညီမလေးနဲ့မထင်မှပဲဆုံတွေ့ခဲ့တယ်။ဟိုင်းကျမမှာထားတဲ့နေလေကင်းလက်ဖက်လာယူတာပါမကြီးလားခေါ်ခြင်းတို့သာခေါ်ပါတော့နည်းနည်းစားကြည့်လိုက်အများကြီးတော့မစားနဲ့နော်ညစာစားဖို့ဘိုင်းမဆက်မဲနေလိမ့်မယ်သူကငါ့အကူနဲ့တပုံစံနဲ့ပဲဒီနေ့ចောင်းစင်းတော့ဘယ်သွားသေးလဲမစ္စတာကချမ်းကចောင်းကိဝါမှာသမီးကိုသွားမကြိုခဲ့ရဘူးလို့ပြောတယ်ចောင်းစင်းတော့တငယ်ချင်းတယောက်နဲ့ပစ္စည်းသွားဝင်နေလို့ပါဒါကြောင့်နောက်ကျသွားတာပါအရင်စားကြအောင်ကိုအဲ့တုန်းကဘာလို့ကွာရှင်းခဲ့တာလဲဘာလို့ရုပ်တရက်ကြီးအဲ့ဒါကိုမေးနေတာလဲအဲ့ကလေးကငါ့အကူရဲ့ကလေးဟုတ်မဟုတ်မသိရမချင်းသူမဒါမှမဟုတ်ကလေးအကြောင်းဘာမှအရေးမွက်ပြလို့မဖြစ်ဘူးတထေးမစ်လင်းဝေရောက်နေပါလေညံရှန်ဒီနေ့ရှင်းနေတွေ့ဖို့ရှမ်းလေးကိုကျွန်မသွားခဲ့သေးတယ်ရှင်အလောက်ကနေစောစောပြန်သွားတယ်လို့လီမင်ကပြောတယ်ဘာလို့အဲ့လောက်စောစောပြန်သွားတာလဲရွေ့ရွေ့အကြောင်းမှာပြဿနာရှာလို့အကြောင်းကခေါ်တာတော့မဟုတ်ပါဘူးနော်ဘာကိစ္စရှိလို့လဲဖိတ်စာလာပေးတာပါဒီဘက်စနေတနင်္ဂနွေကကျွန်မဖေရဲ့မွေးနေ့လေရှင်နဲ့ရှင်ညီမကိုပါတီလာစီခြင်းလို့တဲ့ဖိတ်စာရပါပြီအချိန်ကြီးလာခဲ့ပါမယ်သူကတကယ်နှောက်ရှက်ပဲငါ့ကိုကွာရှင်းထားတာကိုသိကြတဲ့ကအကြောင်းပြချက်မျိုးစုံနဲ့သူ့ကိုလာနှောက်ရှက်နေတာအရှက်မရှိဘူးရွေ့သမီးလဲလာခဲ့ဖို့မမေ့နဲ့နော်ဒီဘက်စနေတာနင်္ဂနွေသမီးမှာအစီအစဉ်ရှိတယ်သမီးလာလို့မရဘူးနေမလာရင်ပိုတောင်ကောင်းသေးတယ်ဒါဆိုညံရှင်းနဲ့ငါနှစ်ယောက်တည်းအချိန်ဖြုံးလို့ရပြီသူနဲ့တူရှိနေတိုင်းနင်ကကော်လို့အမြဲကတ်နေတာပဲငါဘလို့လို့ဒီလောက်တုံးနေရလဲဒီနေ့တည်းကရီနောကိုတွေးလိုက်ရတော့ငါအရန်လန့်သွားပြီးတေချာမတွေးနိုင်ခဲ့ဘူးမေကြီးကိုမေးရင်သူတေချာပေါက်ပြောပြမှာမဟုတ်ဘူးဒါပေမဲ့ရီနောစီကနေအဖြေရနိုင်တယ်သူ့အသက်ကိုသိပြီးနောက်ပြန်ရေတွက်ကြည့်လိုက်ရင်သူကငါအကိုရဲ့သားဟုတ်မဟုတ်သိရလိမ့်မယ်ပထမဆုံးယာနောကိုလက်ဆောင်နေနဲ့တင်သွင်းရမယ်ငါကပါရမီရှင်းမယ်သဘောကျလားရှောင်းကြီးတာအရန်စေးကြီးလုံးနေယာနောလက်ခံလို့မဖြစ်ဘူးဒါမေမေစကားပဲနားထောင်မယ်ကိုတူလေးအတွက်လက်ဆောင်ဝယ်ပေးတာလीအဲ့ဒါကိုဈေးဖြတ်လို့ရမလားဟုတ်တယ်မလားမကြီးရှောင်းကြီးရှောက်မပြောနဲ့ယာနောကနင့်ကိုနဲ့ဘာမှမဆိုင်ဘူးယာနောကကျမအကိုရဲ့သားလို့ကျမပြောမိလို့လားမကြီးဘာလို့ကိုယ့်ဘာသာဖွင့်ပြောလိုက်ရတာလဲယာနောကိုဒီလောက်ဈေးကြီးတဲ့လက်ဆောင်ပေးထားတာညစာလားစားလို့ရတယ်မလားဒါပေမဲ့နင့်ကိုအရင်အသိပေးရမယ်နော်အန်ဒီဝမ်ဒီညအတန်းဖော်တယောက်နဲ့အပြင်မှာညစာစားမယ်နော်မမဖတ်ထားပေးမဟုတ်ဘူးငါမင်းအထောပါတာဝန်ကြီးပုံသွားပြီးအပူတော်ရလိုက်သေးတယ်အရန်နှွေးထွေးပြီးနေလို့ကောင်းတာပဲကွာရှင်းပြီးတော့ကလေးတယောက်တည်းပြုစုပြောထောင်ရင်သူရုံးကန်နေရမယ်လို့ငါထင်ခဲ့တာပြေးစားပါမလောက်ရင်ထက်ရှိသေးတယ်မရီမကြီးချက်တာအရန်ကောင်းတာပဲမရီလက်ရမစားတာနှစ်တွေတောင်ကြာပြီဒါဆိုပုံမှန်ဘာစားလေးရှိလဲအန်ဒီဝမ်ချက်ပေးတာစားတယ်ကျမကအလုပ်ကိုပဲကျူးဆိုင်တာအဲ့အိမ်ကြီးထဲမှာကျမရဲ့ကလေးထင်းရဲ့အိမ်တော်ထင်းဦးလေးချမ်းရဲ့ပဲရှိတာဒါဆိုစားချင်တာရှင်ကြိုးပြောပြီးငါးစီလာစားလေတကယ်လားလာချင်နေရတာပေါ့ဒါမဲ့နင့်ကိုတော့ပေးသီးလို့မရဘူးနော်ဝေဝေမိုးချုံနေပြီအိမ်ပြန်သိပြီနောက်တစ်ခါအန်ဒီလာဆော့ပေးမယ်နော်နင်းဒါကိုတော်တော်ကြိုက်ပုံရလို့နင်းအတွက်နည်းနည်းလုပ်ပေးထားတယ်အိမ်ယူသွားလိုက်ဟာမငိုနဲ့အိမ်ပြန်တော့ဟာဘာလို့ဒီလောက်နောက်ကျမှပြန်လာတာလဲအဲ့ဒါဘာလဲfood ဘယ်ကရလာတာလဲအတန်းဖို့တယောက်ပေးလိုက်တာဘယ်တန်းဖို့လဲအတန်းတွေကတယောက်ရောက်ပေါ့ဘာလို့အဲ့လောက်မေးခွန်းနေအများကြီးမေးနေတာလဲကိုဘယ်တော့မှကျမကိုတကယ်ကျူးဆိုင်ဘူးလို့လဲတော်သေးတာပေါ့အကုန်လုံးဖွင့်ပြောမိမလို့ရှန်နေအင်းတကယ်ပဲသွားခဲ့တာလေဟေးရွယ်နိုးနေပြီလားနင်အကိုရောဗမာလေမသိဘူး Miss Lin အထဲမှာတခင်လေးဒီမနက်စောစောရုံးသွားပါလေအော်သိပါပြီရွယ်ဒီညငါဖေရဲ့မွေးနေ့ပါတီလေနေလာကိုလာရမယ်နော်နင်းတို့အရသာရှိတဲ့အစားအစာတွေအများကြီးပြင်ဆင်ထားတယ်တမီမသွားဘူးလှုပ်ရှားတွေရှိတယ်စာနေတန်းလင်းဝင်မှာနင်းကဘာများလှုပ်ရှားရှိလို့လဲအိမ်စာတွေလေအဲ့ဒါလုံလောက်ပြီလားဒီနေ့ဘာလို့ရောက်လာတာလဲဒီနောနဲ့နင်းကိုလာကြည့်တာပါနင်းတို့အရန်လွှမ်းနေတာသဘောကျလားအန်ဒီပေးတာလေကျေးဇူးတင်ပါတယ်အန်ဒီဒီညအစားလားစားမလားနင်းအကြိုက်ဆုံးကိုကာကိုလာကြက်တောင်မန်ကျော်နဲ့ငါးဟင်းချက်ထားတယ်ဘယ်လိုလဲကောင်းပါပြီညံရှင်နောက်ဆုံးတော့ရောက်လာပြီပဲဦးလေးလင်းတက်ရှိကျမ်းပါပြီပျော်ရွှင်ပါစေလို့ဆုတောင်းပေးပါရစေမင်းလာတော့ပဲဝမ်းသာနေပါပြီငါတို့မိသားစုတွေကနှစ်ပေါင်းများစွာအတူလှုပ်လာခဲ့ကြတာပဲတရားဝင်တွေလုပ်နေကြမလို့ပါဘူးအဖေတရားဝင်စကားတွေတော်ပါတော့အဖေကပြင်းစရာကောင်းအောင်လုပ်နေတာပဲလာပါညံရှင်တကယ်ချင်းချိုးနဲ့မိတ်ဆက်ပေးမယ်ကောင်းပါပြီမင်းတို့လူငယ်တွေသွားပြောကြပါဝင်းရှင်အနေနဲ့ညံရှင်ကျမစီပါလာစီရမယ်မကြီးကျမအကိုလွမ်းလားဘာလို့မေးတာလဲကျမအကိုကမရီကိုတကယ်လွမ်းနေတယ်လို့ထင်လို့ပါမကြီးထွက်သွားကြတဲ့ကသူကမျက်နှာကြီးမှုန်ကုတ်ပြီးသွားလာနေတာသူဘယ်တော့မှမပြုံးတော့ဘူးပြီးတော့သူ့ဒေါသတွေလည်းအရန်ဆိုးလာတယ်တညကကျမရင်သွားဖို့ထလာတော့အဲကန်းထဲမှာမကြီးတို့နှစ်ယောက်ရဲ့ဓာတ်ပုံကိုင်ပြီးသူတယောက်တည်းထိုင်နေတာတွေ့လိုက်ရတယ်သူမကြီးကိုတကယ်လွမ်းနေတယ်လို့ထင်တယ်သူကခေါင်းမလုံးလို့ဝင်မခံတာပါဖြစ်နိုင်ပါလေဒါပေမဲ့မဖြစ်လေငါတို့ကြားကပြဿနာတွေကတယောက်ကိုတယောက်လွမ်းနေုံနဲ့ဖြေရှင်းလို့မရဘူးလူကြီးတွေရဲ့ဆက်ဆံရေးကရှုပ်ထွေးတယ်နေကနားလိုက်ဖို့ငယ်ပါသေးတယ်ဒါတွေအကုန်လုံးကယောက်ျားလေးကြိုက်တာတွေကြီးပဲရွယ်ခိုးပြီးကြီးစားထားနေတာများလားမစ္စတာချန်ကပြောတယ်နောက်ပိုင်းသူမအကြောင်းကိဝါမှာမဟုတ်ပဲကျောင်းသားအထောင်းမှာလာကြိုခိုင်းနေတယ်တဲ့အပိုင်းပြေဆုံးကိုကြည့်ရှုရင်အောက်တွင်နှိပ်ပါ